ကျွန်တော်ကလည်းဝင်းဟဲ့လို့ခေါ်ပါတယ်ကျွန်တော်ကလည်းနာမည်မကြီးတဲ့အစောတော်ပြုတ်ပေမဲ့ကျွန်တော်ဒီအရန်နာမည်ကြီးတဲ့အစောတော်အစောတော်တွင်နဲ့အမ်ထိုင်တာဆွေးနွေးတာအရန်ဝမ်းသာပါတယ်ဗျဟဲ့ကျွန်တော်ကတော့အာဇာနည်ပါမြန်မာပြည်ရဲ့အစောတော်ပေါ့နော်သူအခုလိုမျိုးမြန်မာစကားတွေကိုစိတ်ဝင်စားလေ့လာပြီးမြန်မာသချင်းတွေကိုစိတ်ဝင်စားစကားအောင်ပြီးကိုကဝေးပါ Okay. Okay, Ethan's mom. Ethan's mom, Pame so. Okay, you found it. A few gongs ပမာညီမစကားဝယ်သူပြောနေတယ်အရင်ထူးဆန်းတယ်အဲ့ဒါတော့စိတ်ဝင်စားနေပြီပါဟေးကဲဖိုးဝင်းကမြို့ကန်ဆိုတော့မမချောလေးကလည်းပြောပါဦးမမချောတော့ဘူးစစ်မှုမှာအဲလောက်ပါအောင်အမ်ပမာလို့ပြောပမာလို့ပြောပမာလို့ပြောမယ်ပမာလို့ပြောမယ်စိတ်ဝင်စားဖို့ကောင်းတယ် ဟုတ်ပါတော့အမ်ဆိုပရောက်ယေယေယေโอเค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 โ
Hey, okay. Better than me. Hey.